အနာပဲအမြဲနေချင်သူမင်းအတွက်အမြဲတမ်းအပြေခံလူတယောက်လို့မင်းလေးကြိုက်တယ်လို့အနိုင်ယူသွားလိုက်ပါမင်းမို့လို့အမြဲတမ်းပဲအရှုံးပေးမယ်လူမင်းလေးဆိုသမျှအမြဲလို့ခံသူပေးဆက်ခြင်းလို့အချစ်ကို